ကိုယ်တနာမနဲ့ဆိုတဲ့လူတွေကဒီကမှာခြင်းမှာများပြအပြင်းနဲ့နှကောင်းသွေးတွေထွက်အပြင်းနဲ့နှကောင်းသွေးတွေထွက်ဒီပန်းသားမြင်းရှိတဲ့ခြင်းနာတော့ပြီးလိုက်မဲ့ချက်သားမင်းတို့တော်တော်ဝန်တာပတာပတာဟိုဘေးဟိုဖောင်းမွမ်းလာပြီးတော့ပါလေကအေးလူတွေကချင်းစီရကပင်းရဲ့တော့မှာကဘာပြေကြီးလာပါမြင်းဘတာပတာအဲ့ဒီရဲ့ရလုံးလာပြီးဆွဲလန်းစက်ကြတယ်လူတွေအများကြီးရှိသည်တဲ့နေထက်တဲ့ကဘိုးဘိုးပြ